กบังกายกังกบไปไหนดิพี่บวางตูเน่ตีส่งดูแต่พี่ดูหลานี่เด้ยังงงอยู่กับลูนาริโกกูได้ยังมาจำมาเยวันทันหรือมันไหนมันนี่พี่นี่เด้อด้วยอาพี่กูยิบก็ยังพี่เนี่ยก็จำมาเยวันทันนั่นเสียฮะที่กันนี่มันเนี่ยแสดงมาละสังอาญาเนี่ยมาไรก็มีกันนี่ยังงงอยู่กูทักขวาตัวบีพี่บาร์เลยยังงงกูตัวเดียวอาพี่จ้าเลยจำมาเยวันทันนั่นเสียเลยมาไรก็มีกันเองไงพี่ดูเสียงจีก้าตุนาพี่เสียงเนี่ยจำมีงานมีก็เสียงพี่บีเจ้าหมายเนี่ยอาจารย์วันนี้ท่านนายเซลล์มูเนตต่อยาวยาลาพี่ป่าเลยก็เป็นนายจริงแกยกกูตามมาไว้วันกุญย์โบส่งพี่อะไรเด้อแต่งานเสร็จจ่อยู่ตุนาบิวสยามจีดอเมริกาโรตุยเอ็มยังคุลบยบยาบาร์เลยลูนาดีปัทมาลูนาดีดุติยาลูนาดีตัตยาดีไซด์ดานเอเบจมารุเมียร์ันขายุทาบาร์เลยปีมาเลยตาวนันมาเวปีเนเลยปีมาบาร์เวบาพี่ลูเลสวยจมาก็ดีตุนาบิวเต็กตุยังก็มาปีนี้เต็งลาเลยงารูปีมากูลาวิโรปีมนาปีนี้ลามาเต็มอันนี้ลูกพี่เขยดีเชนจมาเลยตุนาพี่เดียวพี่ลามาโมโหแต่จังลูจมารูปีเนี่ยเลยไม่ชิวาปีมาเลยไม่ชิวาจมารูเรออาลงหาตุสุดยงที่เว็บพี่เดียตุคู่เดียเว็บพี่จ้าเลยด้วยจังลูปีมาสุเลยจมารูตัวมาเวปีเนี่ยสุเลยจมารูตัวมาเวจมายงจีเลยกายปีเนี่ยพี่เดียสุเลยจมารูกูเมสุระเลยจมายงจีCOVID-19 ကယောဂကုသရေးအတွက်ကူညီပေးဖို့ကယားပြည်နယ်အပြင်နေပြည်တော်နဲ့တခြားတိုင်းနယ်ပြည်နယ်ကကျန်းမာရေးဝန်ထမ်းတွေလည်းရန်ကုန်ကိုဒီနေ့ရောက်ရှိမယ်လို့သိရပါဗျ။တွားရောက်ကုသမဲ့ကျန်းမာရေးဝန်ထမ်းတွေဟာအ ਨੇ စုံနှစ်ပတ်တာဝန်ထမ်းဆောင်ရမှာဖြစ်ပြီးကျန်းမာရေးစစ်ဆေးမှုခံယူထားသူတွေလည်းဖြစ်ပါဗျ။ကယားပြည်နယ်ကလာမဲ့ကျန်းမာရေးဝန်ထမ်း20ရဲက9ယောက်ကတော့မိမိဆန္ဒအလျောက်ပါဝင်ကူညီကြတာဖြစ်ပြီး73ဦးကိုတော့မဲနိုင်ရွေးချယ်ပြီးဆေးလုခဲ့တာဖြစ်ပါဗျ။တကယ်တကယ်ပြောရရင်တော့20လုံးပြည်အောင်တော့သွားဖို့သူတို့ကြောက်ကြတာပါဇမိုက်ဆောင်ရှားဖို့ကြောက်တာဟိုမသွားကျင်တာမလုပ်ပေးကျင်တာမဟုတ်ယောဂတခါမှမတွေ့ဘူးသေးတဲ့ကဘာကြီးမှာပါကဘာနဲ့အဝမ်းဖြစ်နေတဲ့ယောဂဆိုတော့သူတို့တွေကကူးဆက်မှာစိုးရင်ပြီးတော့ကြောက်ပြီးတော့တချို့ကကြလဲဗောလန်တီယာ20လုံးမထွက်လာသေးတာပါဒါပေမဲ့အားလုံးကတော့ဘယ်သူမှနောက်တွန့်နေတာမဟုတ်ပါဘူးအကုန်လုံးသွားကြမှာပါမိမိဆန္ဒအလျောက်ပါဝင်ကူညီဖို့လိုက်လာခဲ့တဲ့ဒေါ်မေရီကတော့အကောင်းဆုံးကိုမျှော်လင့်ထားသလိုအဆိုးဆုံးအတွက်လည်းပြင်ဆင်ထားတယ်လို့ပြောဆိုခဲ့ကပြည်သူတွေအနေနဲ့လည်းစီကံလိုက်နာပြီးကျန်းမာရေးဝန်ထမ်းတွေကိုပြန်လည်ကူညီဖို့တောင်းဆိုသွားပါတယ်။ဘရင်တော်ဖောင်ဖြက်ပြောလားအဲ့လိုစိတ်ဓာတ်နဲ့ပဲဒီနေ့ကျွန်တော်တို့ဆွေးနွေးကြရပါတော့ကျွန်မဆိုရင်အကယ်၍ကျွန်မတည်ခဲရင်တော်မှပြန်လာလို့မရတော့ဘူးဆိုတဲ့ဟာမျိုးထိကျွန်တော်ကလုံးစိတ်ပြင်ဆင်ထားပြီးသားဖြစ်တယ်။ပြန်လာချင်တာပေါ့ပြန်လာဆိုတယောက်မှမကြအောင်ကျွန်တော်တို့ပြန်လာချင်တယ်ဒါပေမဲ့လို့ဖြစ်လာခဲ့မယ်ဆိုလို့ရှိရင်လည်းကျမတို့အားလုံး ready ပဲမိဘတွေကိုလည်းအားလုံးပြောထားပြီးသားဖြစ်တယ်။ကျမရဲ့ဝန်ထမ်းတွေရောနိုင်ငံတော်တွေရောကူညီချင်းတယ်ဆိုလို့ရှိရင်ပြည်သူလူထုတယောက်စီတိုင်းက master ပါ less he ပါ6ပေအကွာနေပါမလို့အပ်ပနဲ့လူအုပ်ကြားတွေမသွားပါနဲ့ဆိုတော့စည်းကမ်းတွေကိုလိုက်နာခြင်းအပြင်ကျမတို့အားလုံးကိုကူညီပေးကြပါလို့ဒီတစ်ခုတော့ကျမတောင်းဆိုချင်တယ်စက်တင်ဘာလ15ရက်မနက်ပိုင်းအထိလက်ရှိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါဖြစ်ပွားသူ3299ဦးသေဆုံးသူ32ဦးရှိလာပြီးနှစ်ပတ်အတွင်းလူနာ 2000 ကျော်တိုးလာတာဖြစ်ပါတယ်မြန်မာနိုင်ငံမှာကိုဗစ် -19 ရောဂါမဖြစ်ဘဲကျန်နေခဲ့တဲ့တခုတည်းသောပြည်နယ်ကတော့ကယားပြည်နယ်ပဲဖြစ်ပါတယ်ရှင်